ဟုတ်ကဲ့ TBS တက်ဖန်လေးကျူတော်ပါတယ်ကျွန်တော်ဒီနေ့ compare လုပ်ပြီးသွားမယ့် phone ကတော့ Vivo ရဲ့ Y95 နဲ့ Oppo ရဲ့ A7 ပဲဖြစ်ပါတယ်ဆိုဒီ phone နှလုံးမှာတူတဲ့အချက်တရားတော်တော်လေးကိုများတယ်ဗျ screen size ကလည်းတူ battery ခံနာခြင်းကလည်းတူ camera လည်းတူစာရွက်ပုံမှာပေါ့နော် performance ဘိုင်းမှာလည်းတော်တော်တူဆိုစာရွက်ပုံမှာကြည့်လိုက်တာနဲ့ဘယ် phone ကိုဝယ်ရမလဲဆိုတာစဉ်းစားလို့ဖြစ်နိုင်မှာမဟုတ်ပါဘူးအဲဒါကြောင့်မို့လို့ကျွန်တော်ဒီနေ့မှာလက်တွေ့စမ်းသပ်ပေးထားပါတယ်build quality ဘိုင်းမှာဒီ phone နှလုံးစလုံးမှာ plastic ကိုအဓိကအသားပေးပြီးတော့လုပ်ပေးထားတယ်။လက်ထဲမှာကန်ရတဲ့ခံစားချက်က Y95 ကလည်း Vivo ရဲ့ထုံးစံအတိုင်း V11 ရဲ့ style ကိုသွားတယ်။ Oppo ရဲ့ A7 ကလည်း Oppo ရဲ့ထုံးစံအတိုင်းသူ့ရဲ့အကိုကြီးဖြစ်တဲ့ F9 နဲ့သွားဆင်တူတယ်။ Oppo ရဲ့ build ကနည်းနည်းလေးပိုမာသလိုခံစားချက်မျိုးလေးပေးတယ်။ဘာကြောင့်လဲဆိုတော့နည်းနည်းလေးပိုလေးတယ်ပြီးတော့ပိုထူသလိုမျိုးလည်းခံစားရပါတယ်။ Y95 ကတကယ်တမ်းကပိုထူတယ်ဗျ။ဒါပေမဲ့သူ့ရဲ့ base back က curvature လေးချိုးပေးထားတဲ့ပုံစံကပော့ပော့ပါပါလေးဆိုတဲ့ခံစားမှုကိုပေးတယ်ဗျ။ဒီဇိုင်းမိုင်းကတော့ကျွန်တော်ရှင်ပြပေးလို့တိတ်အဆင်မပြေဘူး။ဘာကြောင့်လဲဆိုတော့တယောက်တစ်မျိုးစီလှတယ်။ဆိုတော့ဒါတော့ကြည့်တဲ့သူပေါ်မှာပဲမူတည်ပါလိမ့်မယ်။ Display ဘိုင်းမှာနှစ်ယောက်စလုံးက 6.2 inches ပါ။ကတိကတည်းကပြောရမယ်ဆိုလို့ရှင်တော့ Vivo ကတော့ 6.22 inches ပေါ့ဗျာ။အဲ့ဒါအောင်မှာနှစ်ယောက်စလုံးက 720p plus display ပဲ။နှစ်ယောက်စလုံးရဲ့ notch ပုံစံကလည်းတူတယ်။နည်းနည်းလေးကြီးမြားမယ်ဆိုလို့ရှင် Vivo ရဲ့ notch ကနည်းနည်းလေးပိုနှက်ပါတယ်။ Vivo အနေနဲ့ screen ဘိုင်းမှာအသာချက်ကပိုပြီးတော့ color accurate ဖြစ်တယ်။အပေါ်အနေနဲ့အသာချက်ကကြတော့ screen ကနည်းနည်းလေးပိုပြီးတော့ bright ဖြစ်ပါတယ်။ speaker မှာ Vivo ကတိတိတတ်တာပိုကျဲတယ်။ပိုဆူးတယ်။အပေါ်ကကြတော့အတန်နဲ့ပိုလုံးတယ် performance ဘိုင်းမှာတော့ Oppo ရဲ့ Snapdragon 450 ကနည်းနည်းလေးပိုတာတယ်။မတိမတာလေးပဲ။ဒါပေမဲ့တစ်ဖက်ကပြန်ကြည့်လိုက်တော့ Snapdragon 450ဆိုတာ 14 nanometer Vivo မှာသုံးနှက်တဲ့ Snapdragon 439က 12 nanometer ဆိုတော့ efficiency ဘိုင်းမှာကျတော့ Vivo ကပိုတာသွားပြန်တယ်ဆို efficiency ပိုကောင်းတဲ့အတွက် Vivo ရဲ့ Y95 က 4030 mAh ပဲရှိရဆိုပေမဲ့ Oppo ရဲ့ 4230 mAh လောက်နီးနီးကောင်းတယ်အများနဲ့သုံးနေမှာဆိုလို့ရှိရင်ပေါ့ဒါပေမဲ့မသုံးဘူး standby ထားထားမှာဆိုလို့ရှိရင်တော့ Oppo ရဲ့ battery ကပိုကောင်းပါတယ်အော်ပြီးတော့ Vivo ရဲ့ Y95 မှာ 4GB 64GB ROM ဖြစ်ပြီးတော့ Oppo ရဲ့ A7 မှာကျတော့ 3GB 64GB ROM version ပါကင်မရာဘိုင်းမှာတော့ကျွန်တော်အစတော့ကပြောထားတဲ့အတိုင်းပဲစာရွက်ပုံမှာအတူတူပဲ 30MP f2.2 main camera ကိုသုံးမိထားတယ်အပြင်မှာစမ်းကြည့်လို့လည်းပြောလို့ပြောမှာမဟုတ်တော်တော်လေးနီးစပ်ပါတယ် Quad ဆိုလို့တင့်လေးတစ်ခုပဲရှိပါတယ် Vivo ရဲ့ color ကနည်းနည်းလေးအနီးဘက်ပိုတန်တယ် Oppo ရဲ့ color ကနည်းနည်းလေးအစိမ်းဘက်ပိုတန်တယ်ဖုန်းရောင်ရင်းအတိုင်းတန်းနေတယ်လို့ပဲအယောင်ရ Vivo ကအနီး Oppo ကစိselfie camera ကြတော့ Vivo ရဲ့ 20 megapixel selfie camera Oppo ရဲ့ 16 megapixel ဆိုအများကြီးပိုပြီးတော့ sharpness ကောင်းတာတွေကိုတွေ့ရပါတယ်။ Okay တင်သာဆိုလို့ရှိရင် Vivo ရဲ့ Y95 နဲ့ Oppo ရဲ့ A7 နဲ့ဘယ်ဟာကိုရွေးချယ်ပြစ်မလဲ။ပိုပြီးတော့ရှင်းလင်းသွားပြီလို့မျှော်လင့်ပါတယ်။ပိုရှုပ်သွားအောင်လုပ်မိရင်လည်းတောင်းပန်ပါတယ်။ Vivo အစအနေပြန်ကြည့်ပြီးတော့တောင်းဆိုချင်ပါတယ်။ Okay နောက်နေ့မှတွေ့တော့ဗော။